နိုင်ငံပွင့်လာလို့လူတွေလိုလာတဲ့အခါကျမှကိုကသွားတယ်ဆိုကိုပြန်လာတဲ့အချိန်ဆိုနောက်ကျနေပြီအဲ့တော့အခုခရေကပြင်ဆင်ထားပါလို့ပြောချင်ပါတယ်ဗြိတိန်နိုင်ငံပညာရေးပြပွဲမှာဗြိတိန်နိုင်ငံကိုပညာသွားရောက်တင်ကြားလိုတဲ့ကျောင်းသူကျောင်းသားတွေအတွက်ဘလို့အခွင့်အရေးတွေရရှိနိုင်မှာလဲပညာတင်ကြားလိုသူတွေအနေနဲ့ပတ်စံရောအချိန်ရောရင်းနှီးမြှုပ်နှံလိုက်ရတာမို့ကိုတက်ရောက်မဲ့ကျောင်းနဲ့ဘာသာရက်ရွေးချယ်ရမှာအရန်အရေးကြီးပါတယ်ဗြိတိန်နိုင်ငံပညာရေးပြပွဲမှာတော့ကျောင်းနဲ့ဘာသာရက်တွေကိုဆွေးနွေးပြီးတော့မှရွေးချယ်နိုင်မဲ့အခွင့်အရေးတွေရှိနေပါတယ်။ဒီပညာရေးတစ်ခုကိုကိုကပတ်စံလဲရင်းနှီးမြှုပ်နှံရတယ်အချိန်လဲရင်းနှီးမြှုပ်နှံရတယ်ပေါ့နော်။အဲ့တော့ကို့အနေနဲ့ကကို့အတွက်အဆင်ပြေနိုင်မဲ့ကို့အတွက်အကောင်းဆုံးဖြစ်မဲ့ကျောင်းဆိုတာအနေ subjects ကိုရွေးဖို့ကကို့အတွက်အရန်ရေးကြီးပါတယ်။နှစ်နှစ်သုံးနှစ်လောက်ကိုကိုယ်တိုင်ကလည်းစူးစမ်းရတယ်။ပြီးတော့မှဒီအသေးအပွင့်ကိုကိုကရေရှည်ကြမှခန်းစားရတယ်ပေါ့နော်။အဲ့တော့ဒါမျိုးကိုကိုကကြိုပြီးတော့ပြင်ဆင်ထားစေချင်တယ်။နိုင်ငံပွင့်လာလို့လူတွေလိုလာတဲ့အခါကျမှကိုကသွားတယ်ဆိုကိုပြန်လာတဲ့အချိန်ဆိုနောက်ကျနေပြီ။အဲ့တော့အခုခရေကပြင်ဆင်ထားပါလို့ပြောချင်ပါတယ်။ဗြိတိန်နိုင်ငံပညာရေးပြပွဲမှာပညာရေးဟောပြောပွဲအစီအစဉ်တွေနဲ့အတူကျောင်းပေါင်း20ကျော်ကပါဝင်ပြသခဲ့ပါတယ်။ဗြိတိန်နိုင်ငံပညာရေးပြပွဲမှာဝင်ရောက်ပြသနေတဲ့ Education First ကတော့မြန်မာနိုင်ငံကကျောင်းသားတွေအတွက်ဘွဲကြိုကနေဘွဲလွန်အထိကို Foundation Program တင်ကြားပေးနေတာပါ။ Education First ကချိတ်ဆက်ထားတဲ့တက္ကသိုလ်တွေကတော့ဂုဏ်သိက္ခာအစင်လာကောင်းတဲ့ကမ္ဘာထိပ်တန်းတက္ကသိုလ်တွေဖြစ်ပြီးကျောင်းသားတွေဒီလိုထိတ်တန့်တက္ကသိုလ်တွေကိုအဆင်ပြေပြေသွားတက်နိုင်ဖို့ကကျောင်းရဲ့ရည်မှန်းချက်ပဲဖြစ်ပါတယ်။ပညာရေးပြပွဲမှာနောက်ထပ်ဝင်ရောက်ပြသနေတဲ့ကျောင်းကတော့ဘာသာရပ်မျိုးစုံကိုတက်ရောက်နိုင်မဲ့လန်ဒန်မြို့လယ်ကောင်က David Gain College ပဲဖြစ်ပါတယ်။ဒီကျောင်းကိုတက်ဖို့ကတော့ IELTS အမှတ်အနည်းဆုံး 5.5 ရရှိထားရမှာပါ။